လူတိုင်းကကိုယ့်ရဲ့မိသားစုကိုထိတွေ့ဆက်ဆံနေရတဲ့ပတ်ဝန်းကျင်ကိုယ့်ရဲ့အဖွဲအစည်းကိုယ့်ရဲ့ဒင်းမှာခေါင်းဆောင်ကောင်းတယောက်ဖြစ်ချင်ကြတာကြည့်ရပါပဲအဲ့တော့ခေါင်းဆောင်ကောင်းတယောက်ဖြစ်ဖို့အတွက်အရေးကြီးပါတယ်လို့စိမ့်ယုံကြည်ထားတဲ့အရာတစ်ခုကိုဒီနေ့မျှဝေပေးသွားပါမယ်စိမ့်ကတော့လူတွေရဲ့ဘဝမှာသူတို့လိုချင်တဲ့ကောင်းမွန်တဲ့အရွေး positive life changes impact တွေဖြစ်အောင်လူပေါင်းများစွာအကူအညီပေးနေတဲ့ life coach and trainer ဒေါက်တာစိမ့်ဖြစ်ပါတယ်ခေါင်းဆောင်မှုအရေးအသွေး leadership မှာ theory တွေဖတ်ဆရာစာအုပ်တွေ네ပယ်ပေါင်းစုံကပညာရှင်တွေကဟောပြောပို့ချထားတာတွေ leadership camp တွေ leadership workshop တွေ leadership seminar တွေအများကြီးရှိပါတယ်အဲ့တော့ဒီနေ့ကတော့စိမ့်ကတကယ်ကိုလက်တွေ့ဘဝမှာအသုံးဝင်ပြီးတော့ကိုယ်လည်းတကယ်အသုံးချတယ်တကယ်ကိုလည်းအသုံးဝင်တဲ့ concept တစ်ခုကို sharing လုပ်ချင်ပါတယ်ကိုကခေါင်းဆောင်ကောင်းတယောက်ဖြစ်ချင်တယ်ကိုရဲ့ team ကိုနဲ့ပတ်သက်တဲ့လူတွေကကိုကိုခေါင်းဆောင်ကောင်းပါလို့ယုံကြည်အားကိုးစေချင်တယ်ဆိုရင်တော့ကိုရဲ့ team ကိုလှုပ်စေချင်သမျှအရာအလုံးကိုကိုကရှေ့ကနေဦးဆောင်ပြီးလုပ်ပြရမှာဖြစ်ပါတယ်လူတွေကအပြောထက်လှုပ်ရက်ကိုစောင့်ကြည့်တာဖြစ်တယ်ဥပမာစိန်းတို့ဒီယုံတယုံမှာပေါ့နော်ဒီ team တစ်ခုရဲ့အကြီးဆုံး manager ကနေပြီးတော့သူ့ရဲ့အောက်ကလူတွေကိုယုံကိုမနေ့9နာရီရောက်လာလို့ပြောမယ်ဒါပေမဲ့သူကတော့10နာရီလောက်မှရောက်လာတယ်9နာရီခွဲလောက်မှရောက်တယ်ကွာကြတော့သူနေတိုင်းလည်းမရောက်ဘူးအဲဟိုဒီနေ့တော့ကားပိတ်လို့ဒီနေ့တော့အိမ်မှာဘာဖြစ်လို့စသဖြင့်အဲ့လိုမျိုးဒီနောက်ကျနေမယ်ဆိုရင်ဒီအောက်ကလူတွေကယုံစောစောလာတယ်ဆိုတဲ့ကိစ္စကိုလိုက်လုံမှာမဟုတ်ပါဘူးအဲ့တော့အဲ့လိုပဲစိန်းတို့ဒီပေါ့နော်ဇပွဲတွေပေါ့ဇပွဲတွေကိုရှုပ်နေရဲမင်းတို့ဇပွဲတွေကိုတက်တက်ရှင်းရှင်းထားတက်တက်ရရထားဖိုင်တွေကရှုပ်နေတာပဲဆိုရင်ကိုယ့်ဇပွဲရဖိုင်ကိုလည်းရှင်းရှင်းလင်းလင်းထားရမှာဖြစ်ပါတယ်အဲ့တော့ခေါင်းဆောင်ကောင်းတယောက်ဖြစ်ချင်တယ်ဆိုရင်ကိုယ့်ရဲ့လက်အောက်ကလူတွေကိုလှုပ်စေခြင်းတဲ့ကိစ္စတွေအရာအလုံးကိုကိုကလုံးဝမှာဖြစ်ပါတယ်လုံးဝမယ်ဆိုတာလည်းဥဆောင်ပြီးတော့လုံးပြရမှာဖြစ်တယ်ဥပမာစိန်းတို့ဒီအိမ်မှာဆိုရင်လည်းမိသားစုထဲမှာဆိုရင်လည်းအဖေတို့အမေတို့ကကလေးရဲ့ leader ဖြစ်တယ်ကလေးရဲ့ခေါင်းဆောင်ဖြစ်တယ်အဲ့တော့ကိုယ့်ကလေးကိုလှုပ်စေခြင်းတဲ့ဥစ္စာတွေကိုပြောတာထက်စရင်မိဘတွေရဲ့လုပ်ရက်ကိုပဲကလေးတွေက copy ယူတာကလေးတွေကလိုက်လုပ်တာဖြစ်တယ်ကိုယ့်ကလေးကိုမအော်စေခြင်းရင်ကိုကအော်ပြီးပြောလို့မရကိုယ့်ကလေးကိုမဆဲစေခြင်းကိုကဆဲပြီးတော့မပြောရပါဘူးအဲ့တော့ကိုယ့်ကလေးကိုစာဖတ်စေခြင်းနဲ့ဥပမာပေါ့နော်စာဖတ်စေခြင်းနဲ့တသားရေးမိမိရေးစာဖတ်ညာတိုင်းစာဖတ်နော်စာအုပ်တွေဝယ်ပေးထားတယ်လို့ပြောပြီးတော့ကလေးကိုစာဖတ်လို့ပြောပြီးတော့အဲ့ဒီအချိန်မှာအဲမိဘကနေပြီးတော့ TV ကြည့်နေမယ်ဖုန်းကြည့်နေမယ်ဆိုရင်ကလေးကစာလိုက်ဖတ်မှာမဟုတ်ပါဘူးအဲ့တော့ကလေးကိုစာဖတ်စေခြင်းရင်ကလေးစာဖတ်တဲ့အချိန်မှာကိုကလည်းအတူတူသူနဲ့အတူတူဖတ်တာမျိုးဒါမှမဟုတ်သူကသူဖတ်တတ်တဲ့အွယ်မှာဆိုရင်ကိုကလည်းကိုနဲ့ဆိုင်တဲ့ကိုအဆင်ပြေမဲ့စာအုပ်အုပ်ကိုဖတ်တာမျိုးလုပ်ရပါတယ်အဲ့ကြမှသာကလေးကမိဘကိုလိုက်ပြီးတော့အတူယူပြီးတော့မိဘဖြစ်စေခြင်းတဲ့အတိုင်းလိုက်လုပ်မှာဖြစ်တယ်အဲ့လိုပဲဒီအဖွဲ့အစည်းတွေမှာဆိုရင်လည်းစိန်းတို့ဒီကိုကကိုရဲ့ team ထဲမှာကိုရဲ့အဖွဲ့အစည်းထဲမှာဒီ product ကို live stream ပြီးရောက်မှာ live stream ပြီးရောက်တာကအဆင်ပြေတယ်ဆိုရင်ကိုက product ကို live stream ပြီးအရင်ရောင်းပြရမှာဖြစ်တယ်။နောက်ပြီးတော့ post လေးတွေကိုလှလှလေးတင်တော့ပစ္စည်းလေးတွေကိုဓာတ်ပုံလှလှရိုက်တော့ဆိုပြီးကို team ကလူတွေကိုမှားရင်ကိုကအစကနေအစပြုပြီးတော့ကို product တွေကိုလှလှပပလေးရိုက်ပြတာ product တွေအကြောင်းကိုကောင်းကောင်းမွန်မွန်နဲ့ကိုကိုယ်တိုင်ဖန်တီးထားတဲ့ post တွေကိုတင်ပြတာမျိုးတွေလုပ်ရမှာဖြစ်တယ်။အဲ့တော့သူတို့ကိုလှုပ်စေခြင်းတဲ့အရာအလုံးကိုခေါင်းဆောင်ကောင်းတစ်ယောက်တည်းရှေ့ကဦးစည်းဦးဆောင်လှုပ်ခြင်းအပြင်တကယ်ကိုအဖွဲ့အစည်းတစ်ခုက team တစ်ခုကအားကိုးတယ်။ခေါင်းဆောင်ကောင်းတစ်ယောက် a good leader တစ်ယောက်ဖြစ်လာမယ်ဆိုတာကိုစိန်းကယုံကြည်ပါတယ်အဲ့တော့ကိုကလှုပ်စေခြင်းတဲ့အရာတွေကိုကိုကဥဆောင်လှုပ်ခြင်းအဖြစ်အဲကိုလိုချင်တဲ့အဲဒီ team တစ်ခုကိုကိုကိုလည်းတကယ်ကို leader ကောင်းတစ်ယောက်ဖြစ်တယ်ဆိုတာကိုစိန်းကလက်တွေ့ဘဝမှာကိုကိုတိုင်းလည်းကြင်ကြံပြီးယုံကြည်ထားတဲ့သဘောတရားဖြစ်ပါတယ်ဒီ video လေးကအကျိုးရှိမယ်ဆိုတာစိန်းယုံကြည်ပါတယ်အဲ့တော့ကိုလိုပဲတခြားမိတ်ဆွေတွေချစ်တဲ့လူတွေသိအောင်လည်း share လုပ်ပေးပါအောင်လို့စိန်းကမြတ်တာရက်ခဲ့ပါတယ်ကျေးဇူးအများကြီးတင်ပါတယ် thank you ပါ